CYA Tontesa Nangamia also present Tati Suego Noemala Satoniga, Brazil Nangamma, Satin Zimbake Ludiavare, Eri Sue Maro, present a poor win and get gowns on Niha, Kabasi Waitas in Nizima, Nangaya Lonson who bowing in a Lushum Yentare, Gozo, Siba, Gagui, Warago, Shonchangabi, a poem in any in a Layago, Dampian Yin Sambo, Swangon Losan Nile Lusumare. ဒီစဉ်ကြည့်လို့မြေထိပ်သည့်အစည်းအဝေးမှာအဖွဲ့ဝင်တွေဖြစ်တဲ့တရုတ်ရုရှားအိန္ဒိယဘရာဇီးနဲ့တောင်အမေရိကနိုင်ငံတို့ကခေါင်းဆောင်တွေကအဖွဲ့ဝင်နိုင်ငံတွေအကြောင်းကုန်သွယ်ရေးနဲ့ရင်းနှီးမြှုပ်နှံမှုကိုတွုံးမြင့်လှုပ်ဆောင်သွားဖို့တိုက်တွန်းခဲ့ပြီးအဖွဲ့ဝင်နိုင်ငံတွေတည်ထောင်ထားတဲ့ New Development Bank အနေနဲ့အချိန်ကအစောင့်အောင်နဲ့ဆန်းစင်ဘက်လာရကိုလွန်ဆွဲနေမှုကနိုင်ငံတကာကုန်သွယ်ရေးစစ်ပွဲအတွင်းမှာပိတ်မိနေတာလည်းဖြစ်ပါတယ်။ရုရှားသမ္မတဗလာဒီမာပူတင်ကလည်းကမ္ဘာစီးပွားရေးဖွံ့ဖြိုးမှုနှုန်းဟာ2018ခုနှစ်စောပိုင်းကစပြီးထောက်လျှောက်ကြဆင်းလာခဲ့ကြောင်းနဲ့ဆယ်နှစ်အတွင်းအနေဆုံးအခြေအနေကိုရောက်လာနိုင်တယ်လို့နိုင်ငံတကာငွေကြေးရန်ပုံငွေအဖွဲ့ရဲ့ခန့်မှန်းချက်ကိ
ကိုဂျိုးစီးပွားကာကွယ်ဝါဒဟာလည်းအကောင်းလာနေတယ်လို့သူကဆက်လက်ပြောပါတယ်။ India Winjo Naran Dramo Digaro, Naran Sushikune Madola, Nitama Chow Trillion, Shigere Nangan Sibaigo, Naran Nasaligune Yangma, Dola Nga Trillion, Himan Tarelo Subare, Brazil Tamra Bolso Naru Garo, Brazil Ha, Nagadagai, Yonji Mugo, Yale Yashila, Bipipeme, Shinimon and three drap almost as a Mushide, Sibai Bowingin Kugo, Panti Nibo, Dress, Sibai Ganama, Pipin Dongle Muri, Taman Losambolo, and Nidetown, Joso Gere Ludi Yavare.